Hello, Emily. Come here. General, you're talking to me. How we know what training and solutions are about to do about it. General, I'm just so back. Come here. Today, General, the Microsoft is a lesson. They got lesson to cook today. Microsoft is a marvel. Not to know the matter. They go salon. If you have a blue name, let's read things after by the blue lens. So, my general one who did I want to salon. No one you want to do so in DW to L. You can hear a lot. No, you didn't need. ကျွန်တော်ဒီနေ့ပြောပြမှာဖြစ်ပါတယ်ဒါတော့ကျွန်တော်ရဲ့တငယ်ချင်းတယောက်ကဟိုတနေ့ကကျွန်တော်ဒီလှုပ်လို့ရလားလို့ကျွန်တော်မေးတယ်ဗောရရတယ်လို့နော်အဲ့အဲ့တော့ကျွန်တော်ဒီဗီဒီယိုဖိုင်လေးကိုကျွန်တော်သင်ပေးတာဖြစ်ပါတယ်နော်โอเคအဲ့ကျွန်တော် A0 ကိုဖွင့်လိုက်မယ်နော်အရင်ဆုံးကျွန်တော်တို့ဒီမှာဆက်နံပါတ်တွေရိုက်မယ်1 2 3 4 5 6โอเคနော်ရိုက်လိုက်မယ်နော်โอเคအဲ့ဒီကောင်လေးကိုကျွန်တော်ဘယ်လိုပြန်ပြီးတော့ဒီစလုံးနေပြန်ကြောင်းမလဲဆိုရင်ကျွန်တော် formula တော့တုံးရတယ်ဗောနော် equation 2CaSOSe2 ဆိုတဲ့ formula တုံးမယ်ပြီးရင်ဒီပူပြောင်းနေတဲ့ဟာလေးကို sorry equation CaSOSe2 ကိုစာပူပြောင်းနေတဲ့ဟာလေးကိုရွေးလိုက်နောက်ပြီးရင်ကျွန်တော်တို့ comma one one commaDWO2 comma open embedded comma DHRE3 စဉ်းလိုက်ရမယ်နော် comma open embedded comma L4U4 comma R5VD5 comma open embedded comma sorry comma open embedded comma SINA6 close embedded commacomma โอเคကျွန်တော် set ဒီပဲရေးမယ်เนาะကျွန်တော် set ဒီပဲပြီးသားမှာအပြင်ကျွန်တော်တို့ print ပေးလိုက်မယ်ပြီးရင် enter ခေါ်လိုက်โอเคเนาะဒါဆိုရင်ဒီကောင်က1လို့ဖြစ်သွားရယ်เนาะဒီမှာအဲ့ဆိုရင်အဲ့ဒီအချိန်မှာ formula ကို copy ကူးရယ်ဆိုတဲ့ဟာလေးဒူလေးအပေါင်းလေးပေါ်လာရင်အောက်ကို search လိုက် sys โอเคเนาะ sys ဒီရပါတယ်ဆို7လို့ကြည့်အောင်ကျွန်တော်โอเคဒီမှာကျွန်တော်က formula 6ဒီပဲရေးထားရယ်7ဒီမရေးတော့ကြောင့်မလို့အဆင်မပြေဘူးအဲ့တော့ဒီမှာထပ်ထည့်ခြင်းကျွန်တော်တို့ဒီ formula ဘာကိုပြန်သွားလိုက်ဟုတ်ပြီနော်ပြန်ဖြတ် comma open embedded comma c v 7 close embedded comma ခွင်းပေးလိုက်နော်အနာခေါ်လိုက်7 okay 8ဆိုရင်ရောမရဘူး8ကိုကျွန်တော်တို့ဒီမှာလုပ်မယ်ဆိုရင်သူကလုံးဝအဆင်မပြေဘူးဘာလို့ formula မှာကျွန်တော်တို့ရေးတာက80မှာပါတယ်ဆိုကြောင်းမဟုတ်ပြီနော်ဒါကတော့ကျွန်တော်ကဒီကဏ္ဍတတိလေးတွေကိုကျွန်တော်ကရေးပြတာဖြစ်ပါတကယ်ခဏထောင်ဝင်တောင်ဝင်ရာခဏန်းတွေပါလေလုံးမှာဆိုရင်တော့ကျွန်တော်တို့နည်းနည်းလေးပို့ပြီးတော့ဒီ formula အများကြီးရေးရမှာဖြစ်ပါတယ်အဲ့တော့အကယ်၍ကျွန်တော်ထောင်ခဏန်းတောင်ခဏန်းတွေရေးတဲ့ပုံစံကျွန်တော်တင်ပေးပါလို့နည်းနည်းလေးဒီ first comment လေးများကြရင်ကျွန်တော်တင်ပေးမယ်နော်အဲ့တော့ဆိုတော့ဒါကတော့ကျွန်တော်တို့ခဏန်း digit 1တစ်လုံးနှစ်လုံးလောက်ပေါ့နော်အဲ့လောက်ထိတော့အဆင်ပြေပါတယ် okay ဘောကတော့နည်းနည်းရှုပ်တယ် okay အားလုံးကျေးဇူးတင်ပါတယ်ခင်ဗျာအဲ့တော့ကျောင်းဆူရအများရင်တော့เนาะဟိုကျွန်တော်တင်ပေးပါဖြစ်ပါတယ်ကျောင်းဆူရလည်းမများမများပါပါတင်ပေးပါမယ်เนาะโอเคအားလုံးကျေးဇူးတင်ပါတယ်เนาะ